ဟောကျွန်တော်ကဖုံးမလင်းလေးပြောရင်ဒီဇက်ပိုင်ရှင်ကျွန်တော်ဆိုပေမဲ့ကျွန်တော်ကိုယ်ပိုင်နာမည်မဟုတ်ပါဘူးခင်ဗျကျွန်တော်စာအုပ်တွေဖတ်ပါတယ်ဗုဒ္ဓစာအုပ်တွေဖတ်ပါတယ်ဘာသာရေးစာအုပ်တွေဖတ်ပါတယ်အဲ့ဒီဘာသာရေးစာအုပ်တွေဖတ်လိုက်တဲ့ခါမှာ No Blue ဆိုတဲ့အကြောင်းကိုတွေ့လိုက်တယ်ခင်ဗျတွေ့လိုက်တော့မှ No Blue ရဲ့အကြောင်းကိုချင်းပြလိုက်တဲ့ခါမှာကျွန်တော်လူငယ်လူငယ်တွေတချို့ဟိုအပေါင်းအသင်းမိတ်ဆွေတွေပေါ့ခင်ဗျ No Blue အကြောင်းမသိကြဘူးမသိကြတော့အဲ့ဒါ No Blue အကြောင်းကိုကျွန်တော်ဝိတ်တာတာချက်ပြီးတော့ဇာလန်းတစ်ခုဖန်တီးလိုက်တယ်ခင်ဗျဖန်တီးလိုက်တဲ့ခါမှာတဖြည်းဖြည်းဖန်တီးနေဟိုဇာလန်းအသက်ဝင်လှုပ်ရှားမှုတွေပေါ်လာတာပေါ့ခင်ဗျပေါ်လာတဲ့လေဒီဇာကကြီးတကာဖြစ်သွားတာပေါ့ခင်ဗျအဲ노블루ရဲ့အကြောင်းရင်းကိုကျွန်တော်ရှင်းပြရမယ်ဆိုရင်노블루ဆိုတဲ့သဘောကမိခင်တယောက်ကတာသမီတယောက်ကိုမွေးလာပါတယ်အဲ့ဒီမွေးလာတဲ့တာသမီကအဲ့ဒီမိခင်တို့ကိုစုတ်လိုက်တဲ့အခါမှာအဲ့ဒီကလေးကဆုံးသွားတယ်ခင်ဗျအော်တနည်းဆုံးသွားတော့ဩငါတာသမီလေးဆုံးသွားတယ်ပဲအောင်းမိတာပေါ့ခင်ဗျအဲ့နောက်နေ့ကျတော့လေကလေးလေးမွေးလာပြန်အောင်ခင်ဗျမွေးလာတဲ့အခါမှာလေအဲ့တာသမီကဆုံးသွားပြန်အောင်ခင်ဗျအဲ့ဒါနဲ့ကလေးမေကဘာလုပ်ရမလဲဆိုတော့မသိတော့အဲ့ဒါနဲ့ရွာဦးကျောင်းဆရာတော်ဖျားစီကိုသွားပြီးတော့ပြောလဲပေါ့လေကျမကလေးကအမြဲတမ်းဆုံးပါတယ်ဒါဆိုရင်ဒီတကဆိုရင်တကမာကြီးမွေးတဲ့ကလေးကိုတကမာကြီးကနှုတ်မတိုက်နဲ့ဆရာတော်ကပြောလိုက်တယ်။မတိုက်နဲ့ဆိုတော့အဲ့ဒါမှနှုတ်မတိုက်တော့မတိုက်တော့မှဆရာတော်ကနေပြီးတော့ခင်ဗျားရဲ့ကလေးမဟုတ်တော့ဘူးဒီကလေးကကြောက်ရဲ့ကလေးဖြစ်သွားပြီ။အဲ့တော့ကြောက်ကလေးဖြစ်တဲ့ခင်ဗျားနှုတ်ကိုလည်းမတိုက်နဲ့တော့ဆိုပြီးတော့အဲ့ဒီမှာမိခင်ရဲ့နှုတ်မှာဆွဲကန့်နေတဲ့ဘလူးခေါ်မြတ်အဲ့ဒီနှုတ်ဘလူးကိုတနည်းအားဖြင့်အစွဲလို့ခေါ်တယ်ခင်ဗျနှုတ်စွဲလို့လည်းခေါ်တယ်နော်နှုတ်စွဲအဲ့ဒီအစွဲကိုဆရာတော်ကနေပြီးတော့ရွတ်ဖတ်တရစဲပြည်တိရွတ်တယ်ပဋ္ဌာန်းညွတ်တယ်နောက်တော့ကမေတ္တာတော့လေးချွတ်တယ်အမျိုးမျိုးချွတ်ဖတ်ပြီးတော့မှမိခင်ရဲ့နှုတ်မှာရှိတဲ့အစွဲကိုချွတ်လိုက်တယ်ပေါ့ခင်ဗျာအဲ့လိုချွတ်လိုက်တဲ့အတွက်မိခင်နှုတ်မှာရှိတဲ့ဘလူးကပျောက်သွားတယ်အစွဲပျောက်သွားတယ်အစွဲပျောက်သွားတော့မှကဲဒကမာကြီးဒကမာကြီးသားကိုနှုတ်တိုက်လို့ရပြီကျုပ်ကသားကိုဒကမာကြီးနှုတ်တိုက်ပြီလေဆိုတော့အဲ့ဒီမှာခလေးကိုနှုတ်တိုက်ပြီးတိုက်လိုက်တော့မှအဲ့နှုတ်ကဖြူစင်တန့်ရှင်းသွားပြီးတော့အမတန်မှပဲတန့်ရှင်းဖြူစင်တဲ့သွေးလေးဖြစ်သွားပြီးတော့ခလေးကအသက်ရှင်သွားတယ်အဲ့ဒီသဘောကိုကျွန်တော်နှုတ်ဘလူးကိုဖန်တီးပြီးတော့ကျွန်တော်ဇလန်းလေးတီးဆောက်လိုက်တာပါခင်ဗျာပြာဒီမို့ပန်းဝေပါတာလူကောက်ခေရာပန်းဝေတည်ရင်ဆောင်းလုပ်နေတာကြီးကိုလေးဘွေလေးဘွေရီလာတော့အမေတမောမောတို့ဘွေရောตัวเป็นอยู่ด้วยตัวเนี่ยแท้ညုံเลยเนาะจริงๆแล้วแกเป็ดชะไล่ทีนี้มาโนบลูอซวยชื่อนี่ตะมี้เนี่ยโนอยู่มาตอก300มีมาอัตถ์ส่งยายาได้จုံแน่มั้ยจောက်แค่โนบลูจောက်ทุกข์ใจอ่ะอมินโนสู้ไปจี้เลยอ่ะหมอปูดอกငါတို့တောက်ပြီးကြီးပြင်းလာတာဆိုတော့ဂျိုပဲတွေးကြည့်တော့တူလူလာတူရှုပ်ဘောအကူတူကမင်းရဲ့မွေဘွေးအစိတ်ကငါတောက်တဲ့စံအရဲလောက်တော့မဟုတ်ဘူးတောက်ချင်ရင် message ကအဲဖုန်းလင်းပြောနှမျိုးသုံးမျိုးရမှာပေါ့ခင်ဗျာဘာဖြစ်လို့ဆိုတော့ကျွန်တော်ဘာသာရေးနဲ့ຫນွယ်ပြီးတော့လေရေးထားတာပါလေခင်ဗျာ노블루ဆိုတဲ့အကြောင်းလေးကိုလေကြီးရှုပ်ရပြည့်တဲ့တရားလေးသိသွားလိမ့်မယ်နောက်တစ်ခါမိခင်ရဲ့မြစ်တာကိုမိခင်ကိုစော်ကားရင်လေဘလို့မိခင်ကအင်မတန်ပါပဲတာသမီတွေဘလောက်ပဲစိုးဝါနေပါစေအမနိုဘလူးဆိုတဲ့မင်းသားအရန်စိုးဝါတယ်ဘလောက်ပဲစိုးမွားရက်ဆက်ကြမ်းကြုတ်နေပါစေမိခင်ကကိုတာသမီကိုတောင်းဆိုပလုံးဆိုပြစ်လို့ထုံးစံမရှိဘူးတာသမီကိုတော့ဟာလားတာသမီကိုလည်းဘလို့ဖြစ်တယ်ဆိုတဲ့အကြောင်းလေးကိုပေါ့လေမိခင်မြစ်တာကိုဖော်ကျူးတဲ့ဇက်ထဲမှာထူးထူးခြားခြားဇလန်းတဘုတ်ဖြစ်တဲ့အတွက်အဲ့ဒီ message ကလေးရမှာပါခင်ဗျာလာကြောက်ဆောင်စီမှာကျုပ်တပည့်ခံပါရှင်မေတော်မျိုးပြာကြီးပေါ့နေမတော့ပြင်းမဲတော့ကွာအပြစ်ဆိုလိုက်လာတဲ့ဘာရှင်မေတော်မျိုးပြာကြီးတာကြီးဆိုလို့မလို့ဝါရဲ့မင်းစီပြန်လာတော့မေတမေဝိုင်းပြင်းပြီးတောက်နေမိဘခစ်တော့မယ်ဆိုရင်တော့မကြောက်လို့မရတော့ဘူးဆရာကြီးကြောက်ယူရဲတက်ကဘလို့ပြောခြင်းလဲဆိုတော့ကျွန်တော်တို့ဒီကားလေးကိုချိမယ်ဆိုရင်မိဘတွေကိုအရင်လုံးကမလေးစားရမယ့်တာသမီတွေကမိဘကိုလေးစားရမှတည်သွားမယ်မိခင်ကိုတန်ဖိုးမထားတဲ့ယောက်ျားတွေရောလူငယ်တွေရောအကုန်လုံးမိသားစုတွေကမိခင်ဖခင်ကိုတန်ဖိုးထားတဲ့လူတယောက်ဖြစ်သွားမယ်မက်ဆေ့ချ်ကိုပေးမှအမှန်ဖြစ်ပါတယ်ခင်ဗျာ